ရာသီသစ်မှာ United ရဲ့မျှော်လင့်ချက်အသစ်ဖြစ်လာမယ့်အာမဒီယာလိုပရိသတ်များလုံးပဲမင်္ဂလာပါခင်ဗျာ Red Revival Channel ကနေကြိုဆိုလိုက်ပါရစေခင်ဗျားတို့အခုရက်ပိုင်း Instagram လူမှုကွန်ရက်စာမျက်နှာတွေပေါ်မှာဝင်ကြည့်လိုက်တာနဲ့အာမဒီယာလိုရဲ့ဗီဒီယိုတွေသူ့ရဲ့ link ောက်ဆွဲပြနေတဲ့ဗီဒီယို clip တွေကနေရာတိုင်းမှာပြည့်နေနေတာကိုသတိထားမိကြမှာပါဒါဟာရိုးရိုးသားသားဖန်တီးထားတဲ့လေလုံးမိုးနေတဲ့ hype တွေလုံးဝမဟုတ်ပါဘူး Manchester United ပရိသတ်တွေကညာတော်မှာဘောလုံးရတာနဲ့နောက်ကိုပဲပြန်ပေးနေတတ်တဲ့ဒါမှမဟုတ်အတိတ်ပဲမရှိလက်ဖက်ကခုန်နေတတ်တဲ့ကစားသမားတွေကိုကြည့်ရင်စိတ်ပြတ်ညှင်းငွေ့နေကြတာကြာပါပြီအခုချိန်မှာတော့သူတို့အသေးအံလိုလားတောင်းတနေတဲ့ဓာတ်ရိုက်ဆွဲပြေးနိုင်စွမ်းဘောလုံးကိုခြေပြောင်းမှာကတ်ထားပြီးညံညံသွေးမြင့်မြင့်နဲ့ကစားတတ်တဲ့ကစားသမားစစ်စစ်တယောက်ကိုတွေ့လိုက်ရတဲ့အတွက်အားလုံးကတခဲနဲ့ယူသွနေကြတာဖြစ်ပါတယ်။ဒါမှမဟုတ်ဒီတင်မှာအမတီယာလိုဟာပရီးမီးယားလိတစ်ခုလုံးကိုဂိုင်လုံးမဲ့အလင်းလက်ဆုံးကျဲပွင့်ဖြစ်လာလိမ့်မယ်လို့အားလုံးကမျှော်လင့်ချက်ကြီးကြီးမမထားနေကြပါပြီ။ဒီနေရာကိုရောက်လာဖို့အာမတ်အတွက်လုံးဝမလွယ်ကူခဲ့ပါဘူး။ခင်ဗျားတို့မမေ့အောင်မဲ့ထင်ပါတယ်။အတလနာကနေယူနိုက်တက်ကိုစားရောက်လာတော့ကသူဟာဘာအတွေ့အကြုံမှမရှိသေးတဲ့ကလေးလေးတယောက်ပါ။ဘရိတ်တာရဲ့မျှော်လင့်ချက် PR တွေကြောင့်မှသူအကြီးကျယ်ရုန်းကန်ခဲ့ရပါတယ်။အဲဒီနောက် Scotland Club Ranger ကိုငှားချခံရတဲ့ချိန်မှာလေရုပ်ပိုင်းဆိုင်ရာကျန်းမာမှုတွေကိုမခံနိုင်လို့ဒီကောင်လေးကတော့ပြတ်သွားပြီးငွေကုန်တာပဲဖတ်တင်နေဆိုပြီးအများကဝေဖန်လောင်ပြောင်းခဲ့ကြပါရီဒါပေမဲ့ဇလန်ကဆန်နလန်တင်းကိုငှားထပ်သွားရတဲ့ချိန်မှာလုံးဝပြောင်းလဲသွားခဲ့ပါရီအင်္ဂလိပ်အချမ်းတန်းဆုံးချန်ပီယံရှစ်လိကြီးမှာအာမတ်ကအရှုံးမပေးခဲ့ပါဘူးပြိုင်ဘက်ခံနေမှုအချမ်းသားကြီးတွေကြားထဲမှာသူကတကယ်သွေးလူသမားတယောက်လိုခြေစွမ်းပြပြီးဆန်နလန်တင်းရဲ့တနစ်တာကောင်းသောကစားသမားစုကိုပါတင်ပိုက်သွားနိုင်ခဲ့ပါရီယူနိုက်တက်ကိုယုံကြည်မှုပြည့်နဲ့ပြန်ရောက်လာချိန်မှာလေကန်ဂျမာကမျက်နှာသာမပေးခဲ့ပြန်ပါဘူးရာသီကြုံမာရင်ပြင်းထန်တဲ့တိုင်းရသွားခဲ့လို့လာပေါင်းများစွာနားလိုက်ရပြန်ပါရီတာမန်လူငယ်သားမတယောက်သာဆိုရင်ဒီလောက်ကန်ဆိုးမှုမှောက်ကြားမှုတွေစတိုက်ကြုံရရင်စိတ်တက်ကြပြီးတော့ပျောက်ကွယ်သွားမှာပါ။ဒါပေမဲ့အာမကတော့လီဗာပူးနဲ့ကစားခဲ့တဲ့ FA Fla Quarter Final မှာနောက်ဆုံးမိနစ်အနိုင်ဂိုးကိုသွင်းယူပေးပြီးကျွန်တော်ပြန်လာပြီးဆိုတော့ကိုကဘာကြီးသိအောင်ချိန်ညာမောင်းခတ်လိုက်ပါရီ။ဘာဖြစ်လို့အာမကတခြားတောင်မှကစားသမားတွေထက်ပိုကောင်းနေရတာလဲ။ဒီနေရာမှာအငင်းပွားစရာအချက်တစ်ခုကိုကျွန်တော်ရဲရဲကြီးထောက်ပြချင်ပါရီ။ United ရဲ့တခြားတောင်မှကစားသမားတွေအများစုကဘောလုံးရရင်ရက်လိုက်တဲ့ပြိုင်ဘက်ကိုစောင့်နေပြီးမှအထက်ကလုံးနေကြပုံစံတိုင်းပဲကစားလေးရှိပါရီ။ဒါခံနေမှုတွေအတွက်ဖတ်ရအရန်လွယ်ကူပါရီ။ဒါပေမဲ့အာမဒီယာလိုရဲ့ကစားဟန်ကလုံးဝကိုကွဲပြားပါရီသူဘောလုံးရတာနဲ့နောက်ကိုလုံးဝလက်မကြည့်ပါဘူးပြိုင်ဘက်ခံစီမှုစီကိုတိုက်ရိုက်ဦးတည်ပြီးတော့လျှက်တစ်ပြက်အရှိန်တင်ဆွဲပြပါရီသူ့ရဲ့ခန္ဓာကိုယ်အနေထားကြောင့်ဘောလုံးကသူ့ရဲ့ခြေပြားမှာတန်လိုက်ကတ်ထားသလိုဖြစ်နေပါရီနေရာချင်းချင်းလေးထဲမှာတော့မှလူ2ယောက်3ယောက်ကြားတွေကနေအသာလေးရုံထွက်သွားနိုင်ပါရီသူကအတက်ဆန်ဆန်ကိုရိုင်းဂိုးသွင်းမှုကြီးပဲစူးစမ်းနေတဲ့သူမဟုတ်ပါဘူးကွင်းလက်ကဘရူနိုဖာနက်တက်စ်ကိုဗီမေနီတို့နဲ့အချိတ်ဆက်မိပြီးကစားပြီးတိုက်စစ်မှုတွေအတွက်အပိုင်းဂိုးသွင်းခွင့်တွေကိုအမြဲတမ်းဖန်တီးပေးလေးရှိပါရီဒီလိုညာရင်ညံသွေးမြင့်မားတဲ့ကစားဟန်တွေကအသင်းရဲ့ကစားကွက်တစ်ခုလုံးကိုအများကြီးအသက်ဝင်စီးဆင်းသွားစေတာအမှန်ပါပဲလာမယ့်ရာသီကအမဒီယာလိုဆိုတဲ့လူငယ်ကစားသမားလေးအတွက်သာမကပဲခါရီအတွက်ပါတကယ်ကိုရေးပါတဲ့အချိုးကွက်တစ်ခုဖြစ်လာပါလိမ့်မယ်အာမကအခုချိန်မှာအရန်ကစားသမားတစ်ယောက်အစ်စ်မှမရှိတော့ပါဘူးသူကအသင်းအတွက်အကောင်းဆုံးခြေစွမ်းတွေပြသပြီးအသင်းအတွက်အဓိကကစားသမားတစ်ယောက်အသေးချာဖြစ်လာလိမ့်မယ်လို့ပရိသတ်တွေကအပြေးဝယုံကြည်နေကြပါရီကဲဗီဒီယိုကိုဆုံးဖြတ်ချပေးနေကြတဲ့ United ပရိသတ်ကြီးလာမယ့်ရာသီမှာအာမဒီယာလိုရဲ့ခြေစွမ်းတွေကဘယ်လောက်ထိတောက်ပလာမလဲဆိုတာကိုရင်ခုန်သွားတဲ့ဆက်လက်ဆောင်ကြည့်အားပေးသွားဖို့တိုက်တွန်းချင်ပါရီအာမဒီယာလိုကလာမယ့်ရာသီမှာ United ရဲ့ညာတော်မှန်ကိုအပိုင်စီးသွားနိုင်လိမ့်မယ်လို့ထင်လားဒါမှမဟုတ်သူရုံးကန်ရအောင်မယ်လို့မြင်လားမိမိတို့ရဲ့အမြင်လေးတွေကိုလည်းပြောပြသွားခဲ့ကြပါဦးအဆုံးထိကြည့်ပေးလို့အားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ